ကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အေဂါမဟာပဏိတာမောဂုတ်ဆရာတော်ဖျားကြီး25ရက်6လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောသစ္စာတိဘုတ်အရေးကြီးပုံတရားတော်သစ္စာတိအောင်လုပ်ပါဆိုတဲ့စကားအရေးကြီးဆုံးပြောတဲ့စကားဒါနပြုကြပါဆိုတဲ့စကားအရေးကြီးဆုံးပြောတဲ့စကားဒီလားသောက်တည်ပါဆိုတဲ့စကားကလည်းတော့ရေးကြည့်လိုက်။မသာကျိုးစားပါဆိုတဲ့စကားကလည်းတော့ရေးကြည့်လိုက်။သစ္စာသိအောင်လုပ်ပါဆိုတဲ့စကားကအရေးကြီးဆုံးစကားလို့ဘုရားကိုယ်တော်မြတ်ကြီးပြောတဲ့အထက်မှာဖြင့်ဒီဟာကိုဖြင့်လေးစားစွာနဲ့မှတ်ရအောင်။ဝါကျံပါသိဖို့သစ္စာသိဖို့နော်။ဘယ်မှာလို့သစ္စာဖြင့်သိအောင်လုပ်ပါလို့ဆိုတဲ့အမှန်တရားကြီးမှာနော်သစ္စာဟာတဲ့ဒီပြန်တရားကသစ္စာလို့မလားဒါနသစ္စာလို့မလားသီလသစ္စာလို့မလားဘူးဘုရားလာရလားမလားသမထသစ္စာလို့လာရလားမလားဥပက္ခနာကြတော့သစ္စာလို့လာမလားဒါကြောင့်ဘုန်းကြီးတရားဓမ္မတွေအာဟုအစ်စ်ရရပါဆိုတဲ့ဥစ္စာကိုလေရာကောင်းသမားကောင်းမှုသာသနာ့ခြင်းတရားနဲ့လမ်းညွှန်ပေးနေတယ်ဆိုတာမှတ်ပါရာသမားလည်းကောင်းမှာနော်သာသနာ့ခြင်းနာနဲ့လည်းထောင်ပါရာသမားကလည်းသာသနာ့ခြင်းတရားဟောပါအောင်မှာဒါကြီးလည်းအရေးကြီးပုံကရာသမားကလည်းဗာတရားဟောသာသနာ့ခြင်းတရားပဲဟောပါအောင်မှာအပိဋ္ဌကံကြာသူကြဘုရားသာသနာ့ဘတရားနော်ဒီလိုဆောက်ကြည့်ကြဟာဆိုတာဘုရားသာသနာ့ဘတရားရင်တိရိစ္ဆာန်တွေတောင်စောင့်နေတာရှိနေတာသာသနာ့ဘမှမနေမရှိဘူးလားအဲ့ဒါတော့ရေးမကြည့်ပါဘူးလို့ဆိုတာသေချာမှတ်တော့သစ္စာသိအောင်လုပ်ပါဆိုတာအရေးကြီးဆုံးစကားဒါဖြင့်သစ္စာသိအောင်ဘုရားကလည်းပြောပါမယ်ဓမ္မတွေကလည်းသစ္စာထောင်တတ်တဲ့နားနဲ့ထောင်ပေးပါဆိုတော့လေဝါရှင်အထူးပဲဘုရားကမေတ္တာရှိထားပြီးတောင်းပါနော်မှန်ပါဘူးအဲဒီလည်းရေးကြည့်တာကြည့်တယ်လို့ပြောနေတယ်မှတ်ပါမှန်ပါဘူးတရားချင်းနေတယ်လို့ဒီလိုယူမလိုက်မယူလိုက်ပါသစ္စာမသိသောတာပန်လည်းမဖြစ်ဘူးသဂရဂာနာကယန္တာဘုရားသစ္စေကဗုဒ္ဓရင်းမှာထွက်ရလံပုဂ္ဂိုလ်ကူစီဖြစ်ကုန်မဖြစ်ဘူးဆိုတာဆုံးဖြတ်ချက်ချာဘုရားမမီသစ္စာမသိရင်တတ္တပံလဲဖြစ်တယ်ဘုရားရာဂနာဂံယန္တာဖရာဖြစ်တယ်ဘုရားจิตစေကဗုဒ္ဓဖြစ်ဘုရားမဖြစ်ဘုရားမဖြစ်တော့ဒါကြောင့်ဘုရားမဖြစ်မှဖြစ်လို့ရှိရင်ဖြင့်နိဗ္ဗာန်ဘုရားမမရဘူးလို့ဥပရှင်ကန့်ကွက်လိုက်တော့သစ္စာရဲ့မှာမှနိဗ္ဗာန်ပါတာဘုရားဓမ္မတို့ဘယ်ထက်မှနိဗ္ဗာန်သစ္စာရဲ့မှမှနိဗ္ဗာန်ပါတာကိုသိနေတော့ဟောတော့ဖြင့်ဒုက္ခဒုက္ခကသိင်းကနိဗ္ဗာန်ကိလေသာသိင်းကနိဗ္ဗာန်ဆိုတာဟာသစ္စာရဲ့မှပဲပါတယ်ဒီပြင်နေရာမှာမပါဘူးအဲ့ဒါဆိုသစ္စာမသိတဲ့ကာလပတ်လုံးနိဗ္ဗာန်မရောက်ဘူးဆိုတဲ့စကားတလုံးကိုဘုရားသေချာမှိုက်တယ်ရှင်ကသစ္စာမသိရင်နိဗ္ဗာန်မှာသူတဏ္ဍာနိဗ္ဗာန်မရှိဘူးတဲ့မှတ်လိုက်မှန်ပါပါအာထုံနေတဲ့ပုဂ္ဂိုလ်တဏ္ဍာနေသူလုံးချင်လာလုံးနေတဲ့သဘောတွေလုံးနေပြီးသစ္စာမသိလို့ရှင်းဖြင့်သူတဏ္ဍာမှာဖြင့်နိဗ္ဗာန်မရှိဘူးမှန်ပါပါသစ္စာသိရင်နိဗ္ဗာန်ရှိသစ္စာမသိရင်နိဗ္ဗာန်မရှိဘူးဆိုတာသိသေးချာမှတ်ပါအဲ့တော့ဒီငါးနာကြောင့်ဒီဆရာဘုန်းကြီးကဒါလောက်ကြောင့်ရေးကြည့်ဒီကဓမ္မတွေသစ္စာမသိရင်နိဗ္ဗာန်မရှိဘူးသူတို့တောင်းတနေတာရမှလည်းမဟုတ်ပါဘူးသူတို့ကဏ္ဍမှာသစ္စာမသိလို့သူတို့ဝိနည်းမှလည်းနိဗ္ဗာန်ရှိဖို့ဝတ္တရားမရှိဘူးမှန်ပါ
ဝိရှင်ကျေနပ်သစ္စာဟာတဲ့ဒကာရမတို့နိဗ္ဗာန်နန္တိခန္ဓာပရိပတ္တမေဝနိဗ္ဗာန်နန္တိနိဗ္ဗာန်ကခန္ဓာပရိပတ္တမေဝခန္ဓာနဲ့ဆက်လျက်ရှိသည်သာလျှင်ဒီခန္ဓာနဲ့ဆက်နေတယ်တဲ့ဒကာရမတို့နိဗ္ဗာန်ဟာဘာနဲ့ဆက်ခန္ဓာနဲ့ဆက်နေတယ်ဆိုတော့ခန္ဓာကဒုက္ခသစ္စာခန္ဓာနဲ့ဆက်နေတာကနိရောဓသစ္စာဆိုတော့ခန္ဓာမမသိလို့ရှင်းဖြင့်ခန္ဓာဒုက္ခသစ္စာမမသိလို့ရှင်းဖြင့်သူဒီခန္ဓာနဲ့ဆက်နေတဲ့နိဗ္ဗာန်ကိုရောက်နိုင်ကြရတွေ့နိုင်ကြရဘူးဒါကြောင့်အလုံးအရေးကြီးပြောနေတဲ့တရားလို့ခင်ဗျားတို့ကလေးလေးစားစားမှတ်ပါမှန်ပါတမင်းကပြောဆိုလို့ရတဲ့တရားမဟုတ်ဘူးသူသေးသေးချာချာတရားကိုနားဆိုင်အောင်လို့ပဲရှင်းရှင်းလင်းလင်းပြောနေပါတယ်ဆိုတော့မှတ်လိုက်စမ်းမှန်ပါသစ္စာမသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်တို့မှာမရှိဘူးသစ္စာမသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်နံတိခန္ဓာပရိပတ္တမေဝနိဗ္ဗာန်နံတိနိဗ္ဗာန်ကခန္ဓာပရိပတ္တမေဝခန္ဓာနဲ့ဒုစတိဆက်လျက်နေတော့ဒီသာရင်ဒီဒီလိုပါဠိတော်တွေကရှိပြီးဒီကရနေသောကြောင့်အင်းငယ်ခန္ဓာအင်းညာနိဗ္ဗာန်နံတိနိုင်ဝတ္တပဲနိဗ္ဗာန်ရဲ့ခန္ဓာတရားစီလိုမယူနဲ့ကွာဆိုတော့ကထာဝတ္ထုကလာတာလို့မှတ်လိုက်ပါဘုရားကထာဝတ္ထုပါဠိတော်ဆိုတော့ကြားဘူးကြပါဘုရားဓမ္မတိအခုဓမ္မခွန်ကျမ်းထဲမှာမောင်နေကထာဝတ္ထုမပါဘူးဘုရားဓမ္မသင်္ကေတရိကပုဂ္ဂလပညာကထာဝတ္ထုယမိုက်ပဋ္ဌာန်းဆိုပြီးဒီကာလဥပရှင်ဓမ္မခွန်ကျမ်းရှိတဲ့ချိန်ကထာဝတ္ထုမှလာဘုရားဒါကြောင့်သစ္စာမသိနိဗ္ဗာန်မရှိသစ္စာမသိတဲ့ပုဂ္ဂိုလ်မိဘသရကံကနိဗ္ဗာန်မရှိပါဘူးဆိုတာကိုဒကာရမတွေသိသိချာချာမှတ်ဖို့ဒါပြန်သစ္စာသိမှနိဗ္ဗာန်ရှိမှန်ပါဘူးသစ္စာသိမှနိဗ္ဗာန်ရှိတယ်ဆိုတာလေးလေးစားစားလေးမှတ်လိုက်မှာဩဒါပြန်နိဗ္ဗာန်ဘယ်လိုနဲ့စနေတုံးဆိုတော့ဘယ်နဲ့ဖြေကြခန္ဓာနဲ့စနေတယ်လို့ဆိုခန္ဓာတွေ့အောင်ရှားပြီးတော့မှနိဗ္ဗာန်တွေ့မှာမှန်ပါဘူးဘောခန္ဓာတွေ့ပြီမှာခန္ဓာကဒုက္ခသစ္စာဘူးအဲ့ဒီဒုက္ခသစ္စာတွေ့ပြီမှာနိရောဓသစ္စာသွားတွေ့ရှင်းဒုက္ခသစ္စာမတွေ့ဘဲနဲ့နိရောဓသစ္စာနိဗ္ဗာန်တွေ့လိမ့်မယ်လို့ဒါတော့မောင်းနေတယ်ဒါကြောင့်တို့ကဒဇတ်ထဲနေတာဒဇတ်ထဲနေတော့ဥမမဟုတ်ဘူးလေကတဲ့နဲ့ကြက်ပြန်ဒဇတ်ထဲနေတယ်ဆိုတော့ကတဲ့မှမသိသေးဘဲနဲ့ပုဂ္ဂိုလ်ကြက်ပြန်တွေ့ခြင်းလို့တော့ဒီမဟုတ်ဘူးသားကတော့ခင်းဘာလို့ဒဇတ်တဲ့နေရကတဲ့တွေ့ပြီးမှရပ်ပြန်လို့တွေ့ရမယ်ဆိုထိုးတူပဲခန္ဓာယံတွေ့ပြီးမှခန္ဓာချုပ်ငြိမ်းတဲ့နိဗ္ဗာန်ဒုတိယတွေ့မယ်ရှင်းရခန္ဓာတွေ့ပြီးမှဩဒါဖြင့်နိဗ္ဗာန်ရှာလို့ရှင်းဖြင့်ဒကာဓမ္မကခန္ဓာယံတွေ့အောင်ဟာနိဗ္ဗာန်ရှာရင်ခန္ဓာယင်တွေ့အောင်ဖမ်းရမယ်ဆိုတဲ့စကားဖြင့်တဲ့လေးလေးစားစားပဲဘုဘောတို့ဘောရမှားရမှာပါဟုတ်ဘူးလားတကယ်ပဲဘုရင်ကပဲဒီလိုချက်တဲ့ပုဂ္ဂိုလ်ကြီးအပေပဲချက်တဲ့ပုဂ္ဂိုလ်ကြီးစင်းပါဘူးတွေ့လည်းမချက်တဲ့ပုဂ္ဂိုလ်ကြီးစင်းမပါကြဘူးဒါဖြင့်စင်းရသိမ့်ပြန်လို့ရှင်းရင်ခန္ဓာတွေ့မှနိဗ္ဗာန်တွေ့မှနိဗ္ဗာန်တွေ့မှလည်းစင်းရချက်ကသိနမောတရှိရင်ဆရာကသိနိုင်ကြပါမသိနိုင်ဘူးဆိုတော့ဩဒါဖြင့်ရှိစွာဒုက္ခသစ္စာတွေ့အောင်ရှာမှာပဲဒကာဓမ္မတို့ဘာတွေ့အောင်ဒုက္ခသစ္စာတွေ့အောင်ရှာမှာဒုက္ခသစ္စာကခန္ဓာအဲ့ဒီဒုက္ခသစ္စာနဲ့သစ္စာတည်းနေတာကနိရောဓသစ္စာဒုက္ခသစ္စာနဲ့သစ္စာတည်းနေတာကနိရောဓဒါဖြင့်ဒုက္ခသစ္စာဒီဥဒ္ဒကတဲ့မတွေ့ဘဲနဲ့နိရောဓသစ္စာဒီဥဒ္ဒချက်ပြန်တွေ့ကျင်လို့ဘုရားမှာမဖြစ်နိုင်ဘူး။ဘာကြ။အဲမဟုတ်ကသွားတဲ့ရှင်နဲ့ဒါရှင်နဲ့တွေ့ရမှာ။ဒါရင်တော့ဖြင့်ဒကာဓမ္မတို့သိသိချာချာပဲသစ္စာသိအောင်ဘုရားသခင်ကိုရမကြီးဟောရှာမင်းတို့ဘာတဲ့ဆရာကောင်းကောင်းရှားပြီးဒီသစ္စာသိအောင်ဖြင့်ရှားပြအောင်ရှားပါတဲ့မင်းတို့ဒုက္ခတွေအားလေသစ္စာတွေ့ပြီလို့ရှိရင်လေအမှန်ချမ်းသာသွားပါလိမ့်မယ်သစ္စာမတွေ့သေးဘူးဆိုလို့ရှိရင်မင်းတို့အတွက်ဟာဖြင့်မ
ငါပြောတဲ့ကိစ္စကိုမြေကြီးဆင်းနေနေမှာမတတ်ဘူးသဘောကျလားဗျာကိုကိုယ်ကိုရရှိကကြရဲဆူညာတယ်ငါပြောကိုယ်ကိုရှိကရမင်းတို့သူ့ကတိတော့ရောက်ပါတော့ကွာနိဗ္ဗာန်တော့ငါမပူဘူးသစ္စာသိမှာပဲမင်းတို့နိဗ္ဗာန်ရောက်ရှင်းကြဗျာဘုရားကိုယ်ကိုရှိကရင်ဘယ်ရောက်မလဲသူ့ကတိပဲရောက်မယ်လို့ဒကာဓမ္မတွေကမှတ်ပါ အဲ့ဒါဒီဟာခန္ဓာသာပါဠိတော်လက်ကတုပမသုတ်ဘူးသူကိုယ်တိုင်ဟောငါကိုယ်ကရှိကရင်သုတ်တိပဲကွာရှင်းမလားရှင်းပါဘူးသစ္စာသိရင်နိဗ္ဗာန်ကွာဆိုတော့ရှင်းတယ်သစ္စာသိရင်နိဗ္ဗာန်သစ္စာသိရင်နိဗ္ဗာန်ကွာလို့ဆိုတဲ့ဖြင့်ဘုန်းကြီးတရားဓမ္မတွေကဟောဘုရားလည်းကိုယ်ကိုရမှာပဲသို့တော့ဘုရားကိုယ်ကိုမှုတဲ့သစ္စာသိမှုက ကြည့်ပါဘုရားဘုရားကိုယ်ကမှုတယ်ဝိလိနှင်ပြတာဘုရားကိုယ်ွယ်လုံးလို့ကိုနှင်ပြတယ်သစ္စာမသိမှဆိုလို့တပည့်ကြပါဘုရားခိုင်းကြပြင်ပြောကြပါလို့တဲ့မင်းတို့သစ္စာမသိပါညာငါဆိုရင်လည်းဖြစ်ဖြစ်မပြောပါနဲ့ကွာငါသဗ္ဗိတ္တဉာဏ်တော်ကြီးနဲ့ချိန်ကြည့်တယ်ကွာသဗ္ဗိတ္တဉာဏ်ချိန်ဝင်ကြီးနဲ့ချိန်ကြည့်တယ်တဲ့ 73ပတ်လေရေကကြီးအောက်လည်းအနယ်လည်း73ပါဆိုတော့ဘောနည်းလေရေကမှန်ပါအဲ့ဒါနှခမ်းနဲ့ညင်းနေအောင်ရေတွေထက်ပါရေတွေထက်ပါရေတွေထက်ပြီးဒီကရဆက်တော့မြက်ဖြားလေးနဲ့ပေါ့ဗျာသွားတို့လိုက်ရင်မဲ့သွားခါလိုက်အဲ့ဒီရေသွားတို့လိုက်ရင်မဲ့သွားခါလိုက်ခေါင်းခါခါလိုက်ပါတဲ့ ခန္ဓာကာရရေနဲ့အတွင်းရှိတဲ့ရေနဲ့ဘုရားဘုရားများတာနိုင်ချင်းလို့တောင်မှပြောရရှိရဲ့ရှိပါဘူးအဲသစ္စာသိပြီးတော့ခန္ဓာခါရရေလောက်ပဲမင်းတို့မှာဒုက္ခကြံတော့တယ်တဲ့သစ္စာမသိသေးရင်ခုနဲ့ရေကန်ထဲမှာရှိတဲ့အခုအမမျက်ဖျားမှာပါတဲ့ရေမှုန်လေးလောက်ဒုက္ခတွေကမင်းတို့ဟာကြီးမှာဘယ်လောက်ရေကြီးဖို့လဲနောက်ကဓမ္မတွေပေါ်ကြ ဘာရည်ကြီးခေါ်ပါလဲငါသစ္စာမသိလို့လေဒုညဘဇ္ဇထမှာခန္ဓာပါပြစ်ပြီးလမ်းဆုံးခဲ့ရတယ်ကွာအပယ်လေးပါးလမ်းဆုံးခဲ့တယ်ပြင်ဒုညဘဇ္ဇထမှာငါဖြစ်လို့ဘာဖြစ်လို့ဒုညဘဇ္ဇဖြစ်သေးခဲ့ရတယ်ဘဝတွေကငါကိုယ်တိုင်သတ်ပြည့်တဲ့ညာနဲ့ကနန်းကိုတွက်ကြည့်တယ်မရဘူးအပင်များလုံးဓမ္မတော့ဘယ်တော့ဒုက္ခကြီးကျယ်တယ်ဆိုတာပေါ်ကြပါဘုရား အဲဘာသိမှာတော့သစ္စာသိရတယ်သစ္စာသိရတယ်ခေါင်းကတောတာပန်တည်တယ်ဆိုခေါင်းကပြမက်ခါတည်းရေခေါင်းနှမုံးဒါပဲဒကာဓမ္မတို့ရှိတော်တယ်အတွင်းရေအမှုန်တွေလောက်ရှိတယ်ရေမှုန်ကလေးတွေလောက်ရှိတယ်ဒုက္ခတွေပုံပွားသံဃာသဗ္ဗိတညာနဲ့ချိန်ရပါတယ်သူများပြောကြရန်နဲ့ငါ့ကိုပြောတယ်လို့မင်းတို့ကယူမရှိပါနဲ့ဟုတ်ကဲ့ ငါကိုယ်ရင်သိပြီးဒီကလာပြောတဲ့အရှင်းလင်းတဲ့အလုပ်ပါကွာဆိုတော့ဥပ္ပရှင်ကတန်ရရှိပြီးပြောတယ်ဘွားတော့ဟုတ်ပါဘူးနောက်ပြန်ဒကာဓမ္မတို့ဟာရေးကြည့်သစ္စာသိဘူးအဲ့ဒါခင်ဗျားတို့ဩော်ဒါတရားနဲ့ဆိုပြီးဒီကလာနေကြညာတယ်ချက်တော့တရားအောင်နေတာပါပဲဆိုမပြီးသေးဘူးကိုကပြီးပါချက်တရားပြန်လုပ်နေတာပဲဆိုတော့ မပြီးသေးဘူးတဲ့တရားပြန်လုပ်နေတယ်ဆိုတာသူဘာပြောဆုံးလို့ဒကာဓမ္မတွေကခွန်ကြီးမဲလို့ရှင်ချက်သီလပြတ်မှာဆိုလို့သီလလုံးညောင်းလုံးနေတယ်ပြောတယ်ချက်သီလပြတ်မှာဆိုလို့သီလလုံးညောင်းလုံးနေတယ်လို့ပြောတယ်စဉ်းစားကြည့်ပါဒါဒီကံမထွက်ပါဘူးချက်တရားချင်းရောင်းရဖောက်ကစားနေပါတယ်ဆိုတာကိုကဘာပြောတယ်ချင်းသီလရှိကားပြောရှင်းညာမောင်နှံဘာစကားပြော သစ္စာပါလားပါပါဒကာဓမ္မတွေကဒါပဲတခြားဒကာဓမ္မတွေကဘုံယူကြည့်ကြလားနေကြတယ်သူတို့ကောင်းသောရောင်ရင်ကောင်းသောဝယ်ခြင်းပဲမဟုတ်တာလည်းမပြောပါဘူးသီလပဲပြောတာမဟုတ်တာပြောဆိုတော့မူတာပြောကြတာသီလပဲမကြဘူးအဲ့ဒါမဟုတ်တာလည်းမပြောပါဘူးတဲ့ကျတဲ့ဒီကားလည်းရှင်ဖြင့်အပြစ်လောက်နေတာပါပဲသိနေတဲ့အပြစ်ကိုမသိဘူးသီလပြစ်တော့လွတ်ပါရဲ့သစ္စာသိ မသိတဲ့အဝိဇ္ဇာပြစ်ကတဲ့သီလပြစ်တော့
သစ္စာမသိတဲ့အဝိဇ္ဇာဖြစ်တဲ့နာကတော့မသိပါဘူး။ဒါကြအဝိဇ္ဇာဖြစ်တဲ့နာမသိလို့ရှိရင်ဝိဇ္ဇာဖြစ်เสียသင်္ခါရကဘုပေါ်နေပါ့မသိပါဘူး။သင်္ခါရဖြစ်เสียဝိညာဏဆိုတဲ့နောက်ပရိစ္ဆေတွေကရောမသိပါဘူး။အဲ့ဒီပရိစ္ဆေတွေဘာသစ္စာလဲ။မသိပါဘူး။အဲ့ဒီဒုက္ခတွေနဲ့တော့သူလွတ်ပါ့မသိပါဘူး။အဲ့ဒါကြောင့်အများတွေကအားလုံးယဉ်ကျေးနေတဲ့ဒကာဓမ္မတွေပေါ်မှာထူးခြားစွာဟောပြန်တယ်လို့ဘုရားမှတ်ပြီ။မသိပါဘူး။နမောဘုရားရင်းနဲ့ကိုတင့်တိန်နေတော့သူသီလနဲ့တင့်တိန်နေတာသစ္စာအဝိဇ္ဇာကအဝိဇ္ဇာဆိုတာကိုဝိဇ္ဇာဖြစ်အောင်သူလုပ်ပလားမလုပ်ပါဘူးအဝိဇ္ဇာဝိဇ္ဇာဖြစ်မှသစ္စာသိမှာဘုရားအဲဒီတော့လုံးနေတာကိုဘုဘောဘုရားတော့မသိတော့တော်ပြီကျွတ်တော့ဖြင့်ညာလို့တော့ဖြင့်အဘယ်သွားချင်းလို့ကျွတ်တော့မရှိပါဘူးနောက်လို့တောင်းတရရင်ကောင်းတော့ဝယ်ခြင်းပဲဘုရားရဲ့စကားဘုရားစကားဘုရားလည်းမသုံးပါဘူးဒီလိုနဲ့ပဲကြုတ်ဖြင့်တရတိမီတွေကျွေးဈာနဲ့ပဲလှူတန်းလာခဲ့တာပဲအမှန်တူမှန်တယ်ဆိုတော့ဘောကဟုတ်တယ်မှန်ပါဘာနဲ့ဟုတ်နေတာဒီကနေ့ဟန်သစ္စာကြတော့သူဘယ်နဲ့နေလဲမရှိတာသစ္စာမသိတာကဘုရားလေးဘာနဲ့သူမှာဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียဝိညာဏဆိုတော့ဆရာကသူမှာအချိန်မောင်းတနည်းဘလောက်ဒီကနေနဲ့ဒီကဒီပြက်ကလောမှလာမလို့အဖြစ်ဩတရားဓမ္မလို့မသိတယ်လို့ပြောတော့မသိဘူးလို့နဲ့ပဲမသိတယ်လို့ကသင်သူတော်လိုက်တာလို့ရှင်းမရတော့မလို့လို့ပဲသဘောကျမသိတယ်လို့ကသူကသာယူပြီးသီလသာယူပြီးပြောနေတာဟုသီလသာယူပြီးပြောနေတော့ဒီကနေ့ကတော့မှမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဘဝရေတော့ပြီကွာမတော်ပြီလေတံခမရကလက်ကုတ်ကြည့်ပြီတော်ကလားတော်ပါဘာလို့နေသစ္စာမသိတာဘယ်လိုလုပ်ဒါကြောင့်ဝိဇ္ဇာကရှိနေတော့ဝိဇ္ဇာကသူရင်လားလို့မေးတော့ဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာသစ္စာလိုက်ပါတော့ဇာတိစရာမရဏမရဘူးလားအဲဆုံးသွားလိုက်တော့ဒုက္ခခန္ဓာသာသမှုရောဟောတိဒုက္ခဖြစ်ကြောင်းမသူလုံးနေတယ်ပဲ။ဘောရ။ဘာဖြစ်ကြောင်းလဲ။ဒီနေ့ကံအကျဉ်းလုံးလေးကသူမသိတဲ့ခြင်းကလုံးဝမမပါပဲ။လုံးဝမပါတော့ခန္ဓာရပဲလို့ပြောနေနေဒီဒုက္ခသစ္စာလို့သိသေးရ။မသိတော့ဝိဇ္ဇာတိစီယသင်္ခါရပေါင်းဒီနေ့အကျဉ်းဘယ်လောက်ရှိမလဲ။ဒါကသွားရော။ဘောအပဲကတွန်းချလိုက်တော့။သဘောကျသီလတကူကြောင့်နဲ့ရနေပြရောက်အဝိဇ္ဇာတကူကြောင့်ပဲကွာဆိုတော့လွေးချေမြင်သေးရဲ့သုတိလနဲ့သူဖြစ်တဲ့ဝိဇ္ဇာနဲ့ဘုရားချင်းကြည်သာမပြပါဘူးမပြဘူးဆိုတော့ရင်းနေကြအေးဒါကြဒါကောင်းဖွင့်ကောင်းကြုံတွုံးကိုခင်ဗျားတို့ကခုနကရေမုံ73ဘန်ပတ်လေရှိတဲ့ရေကန်ကြီးထဲမှာရှိတဲ့ရည်လေးကမမဲ့ဆန်းတဲ့တို့တခုတမုံတခုတမုံဆိုရင်ဒီထဲမှာမှုံပေါင်းရည်တွက်နေကြပါဘူးအဲ့ဒီဒုက္ခတွေကခင်ဗျားတို့ဝိဇ္ဇာမဖြစ်သေးသေးကာလပတ်လုံးအကုန်ရှိသစ္စာမသိသေးသေးကာလပတ်လုံးဒါဖြင့်ဒုက္ခပေါင်းရည်တွက်ဘယ်လောက်ပါလိမ့်ခိုင်းတရားဓမ္မတို့ပေါ်ကြဒါဖြင့်သစ္စာမသိတဲ့ပုဂ္ဂိုလ်ခဏကပြောတဲ့စကားပြန်ပြီးကုန်ချုပ်လိုက်နိဗ္ဗာန်မရှိဘူးပေါ်ကြသစ္စာမသိတဲ့ပုဂ္ဂိုလ်မှာမိစ္ဆာမရှိဘူးဆိုတော့အာလုံးကဓမ္မတွေကျေနပ်ကြပါဘုရားရှင်းလားအေးဒါကြောင့်ခဲတာဖြင့်ပြောကြပါစို့သစ္စာသိရမယ်နော်သစ္စာသိအောင်ပြောကြပါစို့ဓမ္မတွေသစ္စာမသိလို့ရှင်ဒုက္ခအနန္တကြီးကကြမ်းနေလို့ဘုရားမဟောတယ်ဘုရားဟောတယ်မဟောရင်ဖြစ်ကိုဖြစ်ပါမဖြစ်တော့ဘူးဆိုတော့တရားပါပဲတရားဓမ္မတွေမဟောရင်လုံးဝကိုမဖြစ်တဲ့တရားလို့မှတ်လိုက်ပါဘုရားဒီပါလေဟောရမယ်ဒါကြောင့်ဘုရားရှင်ကိုရမေကြီးကသစ္စာများဟောနိုင်တဲ့ဆရာသမားများတွေ့ရင်ကွာတော့မင်းကအသက်တရားရှိပါလိမ့်မယ်ဒီနေ့ကမနေ့လမ်းချက်300ထိုးလိမ့်မယ်နေ့လည်း300ထိုးညနေ300ထိုးအဲ99နှစ်ကျော်မှတရားပြေကံဒီမှာသစ္စာပြောမယ်ရှင်ဖြင့်တဲ့ရပုံများစွာဆိုတာဒီခန္ဓာခန္ဓာကြီးခုနရေမှုံဒုက္ခနဲ့ဆိုတာဒီလှန်ထွေးချက်ကဖြစ်တော့ကြတယ်ဖြစ်တော့
ရှင်းမလားအဲ့ဒါကြောင့်ဒကာဒမတို့သစ္စာသိအောင်ပြောနိုင်တဲ့ပုဂ္ဂိုလ်နဲ့ကြုံလို့ရှိရင်ဖြင့်နှမ်းချက်ဒီနေ့ကို900ဒုက္ခအသက်တရားပြည့်လို့လောက်နောက်ဆုံးမိတ်ဒေဂန်နည်းရမှာသစ္စာသိတော့ခံလိုက်ပေါ့ဆိုတော့ဘုရားဒါအရေးကြီးပြောတဲ့စကားဟုတ်ဘူးဟုတ်ပါဘူးနောက်ပါဒကာဒမတွေအရေးကြီးတဲ့စကားမှဟုတ်ပါရဲ့ဘုရားဘုရားပြောတယ်ဘုရားသစ္စာတန်ရုံမှာဘုရားကပြောတယ်သစ္စာတန်ရုံမှာဘုရားကပြောတယ်ဆိုတော့တရားဓမ္မတွေအလွန်ကြီးမှုကိုကောင်းသွားဘူးအဲ့ဒါကြောင့်ခင်ဗျားတို့ကြောက်ရောင်းတယ်ခင်ဗျားတို့ကျွဲနဲ့ခင်ဗျားတို့ကျူးပေးနေတာလေးတွေဘုန်းကြီးများကြီးဝန်တာပါတယ်တိုက်ကြည့်တရားတွေလဲကြအမြင့်မြတ်ကမဝန်တာများဆိုလဲစိတ်မချရတဲ့ဝန်တာလုံးမှန်ပါဘယ်လိုဆိုကြစိတ်ချရတယ်ဟောယနေ့တရေကြီးနှက်ဖြင့်ခွေးကြည့်ဘူးမှန်ပါဒီလိုဖြစ်မှာတွေ့ရင်ဒီနေ့တစ်နေ့ဖြင့်ခွေးဆိုတော့ဘုရားကောင်းပြီ။အာသောရိယဘုရားကြီးကယနေ့တစ်ခါကြီးညီတဲ့ကလေးလေးချင်းဆုံး။ဘုံကအပေါ်မှာနေတဲ့သုံးနာကလေးလေးချင်းပုံထား။မောင်နဲ့နောက်ဖြင့်ခွေးကြီးပေါ်ဖြစ်။သစ္စာမသိတော့။ဘလို့ကြောက်ရရကောင်။ရှင်းကြ။အဲ့ဒါကြောင့်ခမရကျမ်းမှချမ်းသာမှုနေတာကူလေဘုရားများအမှန်ဝန်တာလေ။ဘာကြောင့်ဝန်တာကလုံးဆိုလို့ရှိရင်ရှင်းနဲ့အာဒီကရမတွေပုပ်ပေစကတပုံရတာရှိပါပြီမဆိုရဘူးလားရှိကပြုဘူးတဲ့ကောင်းမှုရှိပါပြီလေမှန်ပါရှိပေမဲ့အဟောင်းသာသွားဖြစ်မှန်ပါအသက်ဒုက္ခလွန်ရဲကိုမရှာမှန်ပါမရှာတာကသစ္စာမသိတော့မရှာမှန်ပါဆိုတော့တို့လူသေးတဲ့ဆိုတာပေါ်ကြလားပေါ်ပါရှင်းပြီနော်ဒါဖြင့်ဟောပါတော့မယ်တဲ့သစ္စာဟောဖို့ရအကြောင်းကိုခင်ဗျားတို့ကသမင်ညာပုဂ္ဂိုလ်ကလည်းမဟောနိုင်ခင်ဗျားတို့ကသမင်ညာနားနဲ့လည်းမထောင်နိုင်ဒါနဲ့ကြောင့်အရေးကြီးမှမသိတော့ဖြစ်တယ်ဘုရားသူ့ရဲ့အရေးကြီးတာရှိသေးရှင်ပါမရှိဘူးဆိုတော့ပေါ်ကြဒါကြောင့်သစ္စာပြောပါတော့မယ်ဆိုတော့ဘုရားဓမ္မတို့သစ္စာဆိုတာတရားမှတ်မယ်နော်ဘာလို့မွေးလို့ရှင်ခင်ဗျားတို့ဤခန္ဓာ၅ပါးတဘာဝသစ္စာအနန္တဘာဝဘာဝတိဒုက္ခတိအနန္တဘာဝဘာဝတိဒုက္ခတိဩော်ဒါဖြင့်အနန္တဘာဝဘာဝကိုသူပိုင်ပိုင်နိုင်နိုင်ပြီလို့ရှင်ဖြင့်ဒုက္ခန္တဤအကြောင်းကောင်းကောင်းပြီလို့ရှင်ခန္ဓာဤဖြစ်ပုံကောင်းကောင်းပြီလို့ရှင်ဖြင့်ခန္ဓာဤအနေထားကိုကောင်းကောင်းပြီလို့ရှင်သစ္စာသိရပါရှင်းမလားရှင်းပါဘူးခန္ဓာဤအနေထားကောင်းကောင်းပြီသစ္စာသိတာပါပဲဆိုတာသဘောကျဘုရားတရားဓမ္မတွေသိတဲ့သစ္စာကဘယ်လိုသိနေလဲရတယ်ဆိုလို့ရှိရင်ဖြင့်ရတာဒုက္ခသစ္စာရတယ်မသိဘူးပြည်ပြန်တော့ရလိုက်တာစိတ်များပြတ်ပါပေါ့ဒေါမနကလည်းလားဒေါမနကကသိတာမျိုးဟုတ်ကဲ့ဟုတ်ပါဘူးဒေါမနကကသိတာမျိုးဟုတ်ဘူးဒေါမနကကစိတ်ပြတ်ရလို့သိပြတယ်ရလို့ဉာဏ်နဲ့သိတာလို့ဒုက္ခသစ္စာလို့သိတာဟုတ်ပါရဲ့ဟုတ်ပါဘူးဒါပြန်အမှန်ကွာချောင်းနေဦးလားဟုတ်ပါဘူးဧကကြောင့်အိမ်မှာလဲတကယ်ဓမ္မကြီးတွေးကြပါဆိုတော့ဆာရှင်းအောင်ပါများဒကာကြီးလည်းမှားကြတယ်မင်းအမျိုးမင်းအစွဲမင်းကြီးညိုမင်းရုပ်ပြနေတဲ့ပုဂ္ဂိုလ်ဖြစ်စီမင်းတနာတဲ့ပုဂ္ဂိုလ်ဖြစ်စီအလုံးစုံကွာတဲ့မင်းတနာလို့ရှင်ဖြင့်ဖြစ်ပြန်မွေဘာမှမပေးနဲ့ဒီသစ္စာဒီအမွေလေးတောင်းတာပေးဒါသူတို့တော့ကကြက်သွားလိမ့်မယ်ဆွဲတာဖြင့်ဒကာဓမ္မတို့ဘောက်ရေးကြီးတယ်ဆိုတာရှင်အနာမှားတယ်ဆိုတော့ကိုကသိချာမသိချာသေးဘူးလားအဲ့ဒါဘုဒ္ဓံနဲ့ဆရာကပြောနေလို့ဘုဒ္ဓံတယ်လို့မောင်းမိပါနဲ့ဒါပါဠိတော်ကြီးပဲလို့မှားလားတဘောကြဘာတွေပါလိမ့်မယ်ပါဠိမှာရိုးရိုးပါမဟုတ်သေးပါဘူးတော်ပါလာတယ်နော်ကိုရိုတိုင်းဟောတာဘုရားကတော့ပါဠိကိုသုံးတယ်ကြတော်ပါလာတဘောကြတော်ပါလာတာဘယ်လိုသုံးကိုရိုတိုင်းဟောတာငါတော့ပါဠိပတ်သားတွေပဲဆိုတော့ကသူကိုရိုတိုင်းဟောတာဟုတ်ပါဘူးရှင်းမလားတာဝကတွေဟောတာရှင်းအဲ့တော့ဘုရားဓမ္မတွေကပါဠိတော်ဆိုတော့ရင်းမိအဲ့တော့ပြန်သစ္စာရှာကြစို့သစ္စာရှာကြစို့တော့လို့ဆိုတော့သေပါတယ်ဒကာဓမ္မတို့သစ္စာရှာကြတော့သေပါတယ်
စားရရေးတဲ့သစ္စာကိုမလိုခြင်းခန္ဓာနဲ့အခုပေါ်တဲ့သစ္စာကိုလိုခြင်းသည်ဒါလည်းမှတ်ကြပါဦးစားရရေးတဲ့သစ္စာကိုမလိုခြင်းပါဘူးနော်စားရရေးတဲ့သစ္စာကိုမလိုခြင်းပါခန္ဓာကအခုပြောတဲ့သစ္စာကိုမလိုခြင်းပါရောက်ရမယ်ဆိုတာကိုသဘောပါပါစာမပါတာပဲလို့ဆိုလို့ရှိရင်ဒီဃာဓမ္မတွေနိဗ္ဗာန်မရောက်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်သာတိကဘဝသိညာကိုယ်ခန္ဓာနဲ့ကိုယ်သိတာကပညာသိညာနဲ့ပညာကွာခြားတယ်သိညာနဲ့ပညာကွာခြားတယ်ရှင်းမလားသိညာကပရိစ္ဆေသမုပ္ပါဒ်မပြပညာကပရိစ္ဆေသမုပ္ပါဒ်ပြတ်ဘောဗလားသိညာကအဲဒုက္ခကိုမဖြတ်နိုင်ဘူးသိစမှုပါဆိုတော့ဒုက္ခပညာကတော့ဖြတ်နိုင်တယ်ဆိုတော့ဘောကသာဓမောများတို့ကအကုမြင်နေဦးကြီးကတော့သူကစာဖတ်တဲ့တယ်သူကတော်ပြီစာဆိုသူကတော်တော်ဖွင့်နှောက်ထားတာခန္ဓာဖွင့်နှောက်တယ်လို့ပါရတယ်စာဖွင့်နှောက်ထားတယ်လို့ပြောတယ်အဲ့ဒီတွေကကြီးတဲ့စီရှားတာလားမှတ်တမ်းနဲ့ရှားနေတာမှတ်တမ်းနဲ့ရှားလို့ရှင်းရင်ဈေးဥထမငွေမရှိဘူးလို့ပဲအဲ့ဒီချက်မသွားရှားနေသူထားတဲ့ဒီကန်ဒိတာထဲမှာဖြစ်စီတခြားသောတိုက်ရိုက်ထဲမှာဖြစ်စီရှားရင်တော့ငွေတို့မှတ်တမ်းနဲ့သွားဆိုလို့ရှင်းရင်ငွေဆက်ကနံပါတ်တောင်မပါဘူးပါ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 ဒါရှင်းညာဒါဖြင့်သာသနာ့ရဲ့အဖို့လို့မရသေးဘူးခန္ဓာဉာဏ်ရောက်တဲ့ပုဂ္ဂိုလ်ရဲ့ကြီးပုဂ္ဂိုလ်ပါရဲ့ကြီးခန္ဓာဉာဏ်ရောက်တဲ့ပုဂ္ဂိုလ်ရဲ့ကြီးတယ်ဆိုတာလေပေါ်ကြတယ်ဒါကြောင့်ခန္ဓာရဲ့ရှားကြသူဓမ္မတွေဘယ်လိုရှားကြခန္ဓာရဲ့ရှားတော့မယ်ဆိုတော့ဘယ်ပါလဲတဲ့ဆရာတော်ကောင်းလမ်းညွန်ကောင်းတဲ့တွေ့နေတဲ့ဘုရားဒါမခင်းဘူးဘုရားဓမ္မတို့ခုခွင့်ပြောတဲ့အတန်ကိုကြားရလားလို့မေးလို့ရှိရင်ဖြင့်ဘယ်နှဖြစ်လဲ။အဲ့ဒါနားရင်ကြားစိတ်ကြီးပေါ်တာ။နားရမှာနှစ်ထိုင်းဆိုရင်ပေါ်ပါ။ဝန်ထဲရဲနားပင်လာတဲ့ပုဂ္ဂိုလ်။ဒါဖြင့်ဘုန်းကြီးအတန်ကခုမှကြားရတဲ့ယုံနဲ့တိုက်ဆိုင်တာနဲ့နားရမှာအမွှေးလူပေါက်ရမှာကြားစိတ်ကြီးပေါ်။ဓမ္မတွေဒီကြားစိတ်ကြီးပေါ်တာသိပါလား။အဲ့ဒီကြားစိတ်လေးဟာဒကာဓမ္မတို့ဟောကြားစိတ်လေးကြည့်တာပေါ့တဲ့ကြားစိတ်လေးကိုဒါကိုယ်ခန္ဓာပဲလို့မှတ်လိုက်ဝိညာဉ်နဲ့ခန္ဓာကြားစိတ်လေးကိုဘာခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာကြားရင်ကြားရင်ကြားတဲ့စိတ်လေးကနားရဲပေါ်တယ်ပေါ်တိုင်းပေါ်တိုင်းသူ့ဘာဆိုကြဒီဝိညာဉ်နဲ့ခန္ဓာကအခုကြားတဲ့ပုဂ္ဂိုလ်ပဏ္ဏပေါ်တဲ့ခန္ဓာတခြားသောပုဂ္ဂိုလ်သဏ္ဍာန်ပေါ်လာဟုတ်တယ်မဟုတ်ပါဘူး။ဒါဖြင့်ဒီခန္ဓာလေးဟာဒုက္ခန္ဓာပဲဆိုကြတယ်။ကြားတဲ့ပုဂ္ဂိုလ်ခန္ဓာပဲ။မဟုတ်ပါဘူး။ဆုံးနေရ။မဟုတ်ပါဘူး။အဲ့ဒီကြားတဲ့ပုဂ္ဂိုလ်ခန္ဓာထဲမှာဒါဝိညာဉ်နဲ့ခန္ဓာဆိုတာဟာဒကာဓမ္မတို့ခန္ဓာပဲဆိုတာသိသွားပြီ။မဟုတ်ပါဘူး။ခန္ဓာကြီးဘာသစ္စာလဲ။ဟုတ်ပါဘူး။ဟောဒါဖြင့်ငါ့ခန္ဓာဒုက္ခသစ္စာလေးပေါ်ပြီးဒီကစားပြီ။ဘာသစ္စာပေါ်လာသက်ကိုကဖက်ကလာတယ်နားလဲပါလေအောင်ပြောတတ်တဲ့ဆရာသမားနဲ့ကျုံပြန်တော့လေဩသစ္စာဆိုတာအခုကြားတဲ့စိတ်ကလေးဆိုတာပါလားသဘောကျသစ္စာဆိုတာပါပါလေးကြားတဲ့စိတ်ကလေးဆိုတာပဲတရားဓမ္မလို့နော်အဲ့ဒီကြားတဲ့စိတ်ကလေးပြီးဒီကရကြားတဲ့စိတ်ကလေးကြားပြီးတော့ချုပ်သွားကြားပြီးတရားဓမ္မတွေကဟောင်းကလေးကနတ်သားလေးကခေါ်လို့ကြားတာပဲဆိုကြားစိတ်ကလေးဆိုပြီးဒီကလာသားလေးကသားလေးကံကြားတော့ကြားစိတ်ကလေးပေါ်ပြီးကလာဟိုကငိုရက်ကံလေးကြားတော့ကြားစိတ်ကလေးပေါ်ပါတယ်နော်ကြားတော့ကလေးလေးစီကိုသွားကျင်တဲ့စိတ်ကလေးကပေါ်ပါဘာမှမရောသွားကျင်ပါလိမ့်မလို့ဆိုတော့ဘုံမွေးထားတဲ့ပြင်းကိုကိုးခင်းတယ်မလားနာကြားစိတ်ကလေးမရှိဘူးခင်စိတ်ကလေးနဲ့ဒကာဓမ္မတွေမှာဖြစ်မှာမဖြစ်ဘူးလားဖြစ်ပါဘူးဒီခင်စိတ်လေးကဘာသစ္စာတော့မဲ့ပြန်တော့ဒုက္ခပါဘူးသူကခန္ဓာကိုသဏ္ဍာန်ပေါ်တော့ဝိညာဉ်နဲ့ခန္ဓာပဲကိုဒါရင်သူဘာသစ္စာဒုက္ခပါဘူးထောင်းထောင်းဒုက္ခသစ္စာလို့သိသိသွားကဲဒကာကောင်ကြားပြီးသိချမ်းနိုင်
ကြားကမြနေသလားတဲ့ဆွဲဆွဲလန်းလန်းပဲသွားချင်ဆွဲဆွဲလန်းလန်းပဲရှိသလားလို့မေးအဲဒါဖြင့်ကြားစိတ်ကလေးတနာချုပ်ပြီးတဲ့ကာလကောကိုပေါ်ဥပါဒံစိတ်ဖြစ်တယ်မှန်ပါဓမ္မသစ္စာဒုက္ခသစ္စာပဲမှတ်ထားရတာပေါ့ဒုက္ခနာကြားရကလည်းဒုက္ခသစ္စာကြားလို့ခြင်းတဲ့စိတ်ကလေးကလည်းဒုက္ခသစ္စာဆွဲလန်းတဲ့စိတ်ကလေးကဒုက္ခသစ္စာဆက်ဖြစ်သွားတာသဘောကြ။အဲ့ဒါဖြင့်သွားဥမပဲဆိုပြီးဒီကရနှုတ်ကပြောလိုက်။ကလေးငုံနေတယ်သွားဥမပဲလို့မချသေးပါဘူးကိုက။သွားဥမပဲဆိုတာလေးကမပြောဘူး။ပြောတာစေနာပါလို့ပြောတာ။မှန်ပါဘူး။စေနာမပိုင်တော့။အဲ့ဒါလေးကဘာလို့မေးတော့ဥပါဒနာပစ္စယကာမကောကာယကံလို့ရဖြစ်။ဒါပါပါလေ။ကာယကံနော်။ဒါသစ္စာကြည်သာမနဲ့ရာဇကစားပြီးဗာသစ္စာတွေတန်းဟောတာဒုက္ခသစ္စာတွေတန်းနေပြီဆိုတော့သိကြပါလားသိကြပါဘူးအဲ့ဒါဖြင့်ရာဇိတ်ကလည်းဒုက္ခသစ္စာကြားလို့ခင်တာလေးရဒုက္ခသစ္စာကြားလို့ဆွဲလန်းတာလေးရဒုက္ခသစ္စာအဲကြားလို့သွားမှပဲဆိုတော့ပြောတဲ့ဝစီကံလေးရဒုက္ခသစ္စာဟုတ်တယ်ဟုတ်တယ်ဘုရားတခါရှင်းပြီးပြပါဘူးမယ်ဒါဒုက္ခသစ္စာပါပဲဆိုတော့ဆရာသေချာရှင်းပြတဲ့အခါကျတော့ဖြင့်သောတင်သောသစ္စာသတ္တိသတိသောတဝိညာဏံဆိုတဲ့ကြားစိတ်ကမောင်းနေပေါ့လားအင်းကြားပြီးသိချာမဲ့၌ဣတိငံဒီဖတ်တော့ဖတ်တဲ့ပစ္စယဝိညာဉ်ရီတော့ကြွားလိုက်ပါဝိညာဉ်ပစ္စယသမာဆိုတဲ့ခြင်းစိတ်ကလေးဟုတ်ပါဘူးသနာပစ္စယဥပါဒံဆိုတော့ဘာသစ္စာလေးကြီးချက်ဥပါဒနာပစ္စယကမ္မကိုဘောင်းဘောင်းမှာပါပဲဆိုတော့ဝစီကံနည်းမလားမှန်ပါတော့ကြကြတော့အင်းထကိုသွားတာပဲဆိုတော့ကာယကံလေးကိုမှန်ပါရှင်းမလားဟုတ်တာပရိစ္ဆသမုပ္ပါနယ်လဲတာမကြိုက်သေးဘူးလားမှန်ပါကဲပရိစ္ဆသမုပ္ပါကိုဥအရှင်ကဖြစ်ဖြစ်ကိုဘောကဖြစ်ဖြစ်အဆုံးရွက်လိုက်စမ်းပါတဲ့အလကအရေကိုသူတို့ပြောနေရှင်းနေမှာဆိုလို့ဆုံးရွက်လိုက်တော့ကိုဘောပါတွေ့တယ်ဟောဒုက္ခခန္ဓာတာဒုက္ခအစုကြီးกว่าဒုက္ခသစ္စာလုံးပြောဘူးလားပြောပါနောက်ကဖြစ်ခဲ့တာဟူပြီးဘာကြီးတယ်ဒုက္ခသစ္စာကြီးပဲလို့ဆိုတော့ဘုရားကလည်းတောင်းမခံဘူးလားဟုတ်ပါဘူးဒါဘုရားလို့သိရတာလားတဲ့ခင်ဗျားတို့ဖြစ်စဉ်ကိုဘုရားကလည်းနှုတ်ထိုးတာဖြစ်စဉ်ကဘုရားကဟောတာမဟုတ်ဘူးခင်ဗျားတို့ဖြစ်စဉ်ကိုလည်းနှုတ်ထိုးပြဘုရားဟောလို့သိရပြီရှိတာကတော့ဒီကရမရိပဏမှာရှိတယ်ဘုရားကလည်းနှုတ်ထိုးပါရတယ်သဘောကျရှိတဲ့ဒုက္ခသစ္စာခင်ဗျားတို့ရှိတယ်ဘုရားကဘာပြောပေါ်ရသလုံးဆိုတော့ဟောတာဒုက္ခသစ္စာအတန်းကြီးกว่าလို့ရှိတော့ကသစ္စာမသိတဲ့ပုဂ္ဂိုလ်မျိုးဒုက္ခခန္ဓာကသမှုတရားဟောတည်ဆိုပြောရှာဒုက္ခတွေဖြစ်နေစေတပုံကြီးပဲပြောဘူးလားပြောပါဘူးပြောတော့အခုတရားနာရတာဒကာရမလေးဩဒုက္ခသစ္စာဆိုတဲ့ရှားသလားပေါ်သလားပြောစမ်းပေါ်ပါဘူးပေါ်ပြီးဒကာလားမပြီးပဲဖြစ်မှန်ပါဘူးပေါ်ပြီးတော့မပြီးတော့ကတော့ဒါရီယာကျတို့ဒကာပဲကြောင်ကျုပ်ပြီးဘာလို့ဖို့အနည်းငယ်ကြောင်ထိုးလာဒကာပဲပြရတဲ့ကြောင်ထိုးလိုက်ရင်ဒီပါရှင်လကမှန်ပါဘူးဘာလို့ပေါ်ကပေါ်ညာတယ်အဖို့တမှမသိတော့မှန်ပါဘူးဒီမှာလည်းခန္ဓာထဲမှာသစ္စာတွေတော့ပေါ်ပါရဲ့သစ္စာသိတဲ့ဉာဏ်ကနောက်ကမလိုက်တော့ဖုတ္တံကြီးရဲ့မတားဘူး။ဒါသူ့အတူဖြစ်နေတဲ့ဒုက္ခသစ္စာ။ခင်ဗျားတို့ဉာဏ်ဝရောက်တဲ့ဒုက္ခသစ္စာလို့ဆိုလို့ရတယ်။မတားဘူး။ဒါဖြင့်ခင်ဗျားတို့ရှင်းကဒုက္ခသစ္စာသိကြရလားလို့မေးတော့မသိကြပါဘူး။သိပါရဲ့ဗျာ။ဖွေခိုက်တဲ့ခဏတော့သိ။ခမင်းစားမကောင်းမကောင်းတယ်သိ။အဲ့ဒါကဒေါသသည်ကဉာဏ်သည်မဟုတ်ဘူး။ရင်းနေပြလားဘာဘာသိပါလဲရေးကြည့်တာကဘာသိရေးညာဉာဏ်ဉာဏ်သိကမှပြိဿသမုပ္ပါဖြတ်မှာကိုဉာဏ်သိကမှဖြတ်မှာဖြစ်နေတော့ဉာဏ်သိကဒုက္ခဖြတ်တယ်ဘယ်တော့ပြန်ဉာဏ်သိကဒုက္ခဖြတ်ကြပါစို့ဆိုတော့ဒကာရမလေးကလေးလေးကသုတသမီးလေးကអော်လိုက်ဘူရံနေနဲ့អော်လိုက်ရစိတ်ကလေးပေါ့အင်းရစိတ်ကလေးပေါ်တာဘာသစ္စာဒုက္ခသစ္စာအင်းပေါ်တာပေါ်ရင်ဒုက္ခသစ္စာလည်းနောက်ကတိပြီပေါ်ရင်ဒုက္ခသစ္စာဒုက္ခသစ္စာနော်ဒ
Dukkha tisa lo sura dukkha shenra, no? Kha ga dukkha jara, tisa ga manda. Mone mami. Dukkha sa sukhya, no? Kha ga dukkha jara, tisa ga. Dukkha pare. Kha ga. Tisa ga. Rabhyan dhiri sa sukhya dukkha jara, mambora. Jajikli. Jajikliya pare. Mambaragu. One of the Sosusia, Domajara, Mambavelu. Jeruga Naga via Marum, Mirek, Hajari, Chin. Uha. I am to our dicing and a ball like that. Watch and Bobby dog. Oh. Do the two mare, Chippy, dead one. Movie people. Other body ball. Chimna. Body ball. Adubak, Badisapa. Today, Aduba do ya, Doka Vesel, Lulendio. Today, Aduba do we Doka Velo, Lendiola. He ever of Yoba, Pagadari, Chenjada, the Jada Puada, Lundioba. Together, a sorry of the day, Jazik Lego, Aduba took up this island to come on you. ပြောကြမပြောတော့ကြည့်ပြီးတကလာနေတာအဲ့ဒါမသိလို့ပဲဆိုတော့သိချာတယ်သိချာပါဒါကြောင့်မသိရဝိသမသိရတယ်ဝိသမဝိသမပြည့်စရာသင်္ခါရသင်္ခါရပြည့်စရာဝိညာဏဆိုပြီးကိုယ်ကဒုက္ခခန္ဓာသာပေါ်လာအကုန်ဒုက္ခကြီးပြီဒုက္ခအစုကြီးခင်ဗျားတို့ဖြစ်ကြောင်းတွေကကြိုးစားနေတယ်တဲ့ဒုက္ခသစ္စာသိတယ်မဂ္ဂသစ္စာပေါ်ရလားပေါ်ပါဘူးဒါနဲ့မင်းဒီကရှိ ကြောက်ရစေကလေးပေါ်လာလို့ရှိရင်ပေါ်ရစေကလေးဒီဒုက္ခသစ္စာလို့နောက်ကကိုရတယ်ပဲညာနဲ့သိပြီ။ဘာဖြစ်လို့လဲလို့မြင်တော့အတုပါကလေး။ဒုက္ခသစ္စာပဲဆိုရှင်းရမှာ။ဘယ်လိုသိရတော့ကွာ။မိမိသိ။ဒါကတော့မှာ။သင်တော့သူများစီမှာဒုက္ခရောက်။မိမိသိတဲ့ဒုက္ခကိုမိလို့မသိဘူး။ အခုအတုကဒုညာသေးတဲ့ဒုက္ခကငုံနိုင်ဘုကုံမြင်မယ်အခုကကိုယ်ခန္ဓာပြတ်တယ်ဘယ်လိုဆိုကြလဲဘုခန္ဓာပြတ်တယ်ဆိုတာသိကြကြပြပါပြတ်တယ်ဒုက္ခန္တာဒုက္ခရောက်ဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာဒီဝိညာဉ်နဲ့ခန္ဓာကြီးကိုကဘာဖြစ်သွားဒုက္ခရောက်သွားတာဆိုတာမသိကြဘူးလားဒါအတုဘာသက်စာဖတ်ကြဒါဖြင့် ခင်ဗျားတို့ကကိုယ့်ပေဒုက္ခတော့ကိုမသိဘူး။သူများတွေတော့အော်အင်္ဂါတရားကဖောက်ပြန်ပြီးသိလိုက်လို့ရှင်ဒုက္ခပဲတို့အကုသို့ဝင်ပြီးရှင်တယ်။ဘယ်လိုပြောချင်ပြော။ကိုယ်ပေတဲ့ဒုက္ခကြတော့ဘောကိုဘောတို့ကရှုမိရဲ့။ရှုမိပါဘူး။မရှုမိတော့ခင်ဗျားတို့ဒီအကုပါကိုသာသိ၍ဒုက္ခသစ္စာကိုမသိဘူး။မှန်ပါပါ။သဘောကျ။ကျပါဘူး။အခုဟောတဲ့တရားကပါအကုပါလည်းသိ ဒုက္ခသစ္စာသိပါဘူးနှစ်ချက်သိရှင်းမလားသိပါဘူးဒါဖြင့်ဒီကတော့သိနေတော့ဟောကုသနာမှာကြားစိတ်ကလေးဒီဒုက္ခသစ္စာပဲလို့နောက်ကသိလိုက်သိလိုက်တော့ဂါရမရသိနေတယ်ပြန်နေတယ်ခဏကကြားလို့ခင်လေးဟာလည်းလိုက်သေးရမလိုက်ပါဘူးခင်လို့ဆွဲလန်းလိုက်ရမလိုက်ပါဘူးဆွဲလန်းလို့သွားမယ်လာမယ်ပြောတဲ့ဝစီကံကမ္မဘုရား ဒါကမဘောမှာမလိုက်ဖဲနဲ့စုတည်မနေသေးလုံးလေးချမ်းမယ်နိုင်ကမဘောဖြစ်စေဇာတိလိုက်လို့ပေါ့မှန်ပါဘူးဇေယမရဏလိုက်လို့မှန်ပါဘူးဒုက္ခကလေးတွေကဒုက္ခဒေါမနသာလိုက်လို့မှန်ပါဘူးဟာဒါဖြင့်ဒုက္ခခန္ဓာကနေရောဟောတိကိုပေါ်ရဆန်းဒုက္ခခန္ဓာနေရောမကဝင်ပြီးကြားရဘူးဒုက္ခသစ္စာသိတယ်သဘောကနေဒီဒုက္ခလေလာလတ္တဒုက္ခတွေကုံချောက်အောင်မလုပ်ဘူး အဲ့တော့ဂါရိတ္တရုပ်ပါဘုန်းကြီးဟောနေတယ်လို့မယူကြပါနဲ့နော်ပါတယ်ဒုက္ခခန္ဓာကနိရောဓဟောတိဘယ်ဥပ္ပါရှင်မလားလာပါဘူးသဘောနဲ့ကြောင့်ဒီဒုက္ခခန္ဓာကနိရောဓဟောတိဖြစ်ပါလေလို့ခေါင်းနဲ့ငါကဒုက္ခသမုဒယဟောတိနေပါဘူးအခုတော့ကိုကဒုက္ခခန္ဓာကနိရောဓဟောတိချုပ်သွားပြီလို့ပြောဘူးလားပြောပါဘူးဘယ်နဲ့ကြောင့်ပါလေလို့ဆိုသစ္စာသိလိုက် ရှင်းကြလားဘာဖြစ်လို့ပါသစ္စာသိလိုက်တော့ပါဠိရွတ်ကြည့်လိုက်ပါဘာတဲ့တော့နေရာဓမ္မလဲ
ဒုက္ခခန္ဓာကနောင်လာတဲ့ဒုက္ခစုကြီးဤရောတော့ဒီဘုပ္ပောသံဃာ၌မရှိခြင်းဒီဘွာချုပ်ရောက်ခြင်းဒီဟောတိဖြစ်ဆိုတော့နောက်ဘဝတွေရောယခုဘဝဒုက္ခတွေရောနောက်လာတဲ့ဒုက္ခတွေရောဘဝရှိသေးရှိပါဘူး။ဒါဘာဖြစ်လို့လုံးလုံးမဲတဲ့ခါကြတော့မှကြားစိတ်ဒုက္ခသစ္စာလို့ဒီပြေကနောက်ကအသိလိုက်တယ်လို့ခင်ဗျာ။ဒါကြီးလည်းပေါ်ဟုတ်လား။ပေါ်ပါဘူး။ကြားစိတ်ကိုဗာလိုက်လိုက်ဒုက္ခကိစ္စအရအသိလေးလိုက်လိုက်ရှင်းမလားရှင်းပါဒါဓမ္မာနုပါဒနာသတိပဋ္ဌာန်လို့ခေါ်တယ်သတိပဋ္ဌာန်လည်းသင်ပါတယ်ဓမ္မာနုပါဒနာသတိပဋ္ဌာန်လို့ဆိုကြတာလည်းဖြစ်ပြပါတယ်ရှင်းမလားအဲခန္ဓာကြားစိတ်ကလေးကဖြစ်ပြီးပြတ်သွားတယ်လို့သိလိုက်တာဖြစ်ဒုက္ခပြတ်ဒုက္ခပဲသဘောကျဖြစ်တာလေဒုက္ခပါရက်တာလေဒုက္ခပါဒါကြောင့်တော့ဆရာဘုန်းကြီးရဲ့ဒိဋ္ဌာဒီဖြစ်ဒုက္ခပြတ်ဒုက္ခလို့ကြားစိတ်ကလေးကိုဖြစ်စားတဲ့ဒုက္ခပဲပြတ်သွားတယ်လေဒုက္ခပဲလို့ဟောရတယ်ဆိုတော့အိုးဓမ္မစကြာရတဲ့ပုဂ္ဂိုလ်များတန်ခိုက်ခြင်းကပြင်စုပါဒနဲ့ခန္ဓာကြီးဒုက္ခဆိုမနောသဏ္ဍာန်နဲ့ခန္ဓာလေးဒုက္ခနာပေါ်ပေါ်ဒုက္ခသစ္စာလို့ဟောတယ်ပေါ်တဲ့ဒုက္ခသစ္စာပဲပြဲလေဒုက္ခပါအဲ့ဒါလေးကိုဒကာဓမ္မတွေကဒီကြားစိတ်ကလေးကိုပေါ်တင်တဲ့ပြင်နေတဲ့အော်ဒုက္ခသစ္စာပဲလို့သူရှိကိုညာလှဲ့ပြီးကိုကရှုလိုက်တာ။မှန်ပါဘူး။ရှုလိုက်ပြီနဲ့တဲ့တဲ့ထဲဥပါရှင်ဒုက္ခခန္ဓာတ္တနိရောဓဟောတိ။မှန်ပါဘူး။ဒကာကြီးလိုက်ပါတဲ့ဒုက္ခခန္ဓာတ္တနိရောဓ။နောက်ကဒကာဓမ္မတွေခင်ဗျားတို့စာသာရော့နေတယ်ကိုဒုက္ခကိုမသိင်းတာ။မှန်ပါဘူး။အခုတော့ပြန်မှန်းတယ်လို့သိကြပါလား။ဟောကြားတဲ့စိတ်ကလေးကိုဒုက္ခသစ္စာလို့သိလိုက်ပါတယ်တဲ့။ဒါဖြင့်ရတဲ့စိတ်ကဒုက္ခသစ္စာသိလိုက်တာကဝိဇ္ဇာဥဒ္ဒဘာတိဝိဇ္ဇာဖြစ်သွားပြီကွာအာလောကဥဒ္ဒဘာတိညာဏဥဒ္ဒဘာတိဖြစ်သွားပြီကွာသဘောကျဝိဇ္ဇာညာနဲ့မရသေးဘူးလားရပါဘူးဝိဇ္ဇာညာလည်းရပါရောကိုပေါ်ရေရတဲ့အကျိုးဘာခံစားရသရုံးလို့မေးတဲ့အခါကျတော့လာရတံခင်ဗျားတို့ပြုထားတဲ့ကံတွေကကာမဘဝပစ္စယဇာတိကာမဘဝပစ္စယဇာတိနဲ့ဇာတိကရာမနတော့ကပရိဒီဝါနဲ့ဥပါရှင်တပုံကြီးနောက်ကလာမှာမရှိဘူးလားရှိပါဘူးအဲ့ဒါတွေဟာဒီကဖြစ်ပေကကြာစိတ်ကလေးကဒုက္ခသစ္စာသိလိုက်တာလေးကမဂ္ဂသစ္စာကဝိဇ္ဇာမဂ္ဂသစ္စာလေးဖြစ်သွားတော့ဘဝမဖြတ်လိုက်ဘူးဖြတ်လိုက်ပါဘူးဖြတ်လိုက်တော့ခင်ဗျားတို့ဘယ်သူမှရုပ်ကရင်ပဲသွားမှာတော့မေးမိနဲ့နော်ဒုက္ခခန္ဓာသနိရောဟောတိကိုဘုရားကခေါ်လိုက်။နောက်မောင်နေမဟုတ်ဘူး။ဟုတ်ပါဘူး။ဘုရားဘုန်းကြီးကြောင့်ချုပ်သွားတာတော့မဟုတ်ဘူး။ကြားစိတ်ကလေးကိုဒီပြေတို့ကဒုက္ခသစ္စာလို့သိလိုက်လို့ခင်ဗျာ။သိလိုက်တာလေးကဝိဇ္ဇာမဲ့မဖြစ်ဘူးလား။ဖြစ်ပါဘူး။အဲ့တော့ဝိဇ္ဇာမဲ့ကလေးလာတော့ဘုရားကဘာတွေချုပ်သွားတော့ဒုက္ခတွေကိုမချုပ်ဘူးလား။ဖြစ်ပါဘူး။ဒါဖြင့်သစ္စာသိတော့ဒုက္ခချုပ်တယ်ဆိုတော့ဒကာရမကသစ္စာသိလိုက်တော့မသိတဲ့ပုဂ္ဂိုလ်ကဘဝလာမဲ့ဒုက္ခပေါင်းတနေ့တနေ့ရေတွက်နေကြဒါဖြင့်သတ္တမံပတ်လိုက်ရှိတဲ့ဒါနဲ့မှရှိတဲ့ဒုက္ခတွေဟာနောက်ကလုထားတဲ့ဒုက္ခတွေအခုလုထားတဲ့ဒုက္ခတွေဟာသစ္စာသိလိုက်တော့ဒီဒုက္ခတွေရှိသေးရဲ့ဩဒါဖြင့်ဒကာဓမ္မတို့သစ္စာသိတဲ့တကောတဲကြီးမားပါလားမှန်ပါဘုရားဆိုရိုက်ပါလားဆိုရိုက်ပါနောက်ကဒကာဓမ္မလေခင်ဗျားတို့ကဤကဒုက္ခသစ္စာဤကမှုရသစ္စာကခင်ဗျားတို့ကရနေတာကိုကိုယ်တဏ္ဍာန်ပေါ်လာတော့သိပြီပဲကိုဒါကြောင့်လေးလေးသာသာနဲ့ပြန်မှန်ခံပြီးပြောနေတယ်ဆိုတာမောင်နှင်ရေးမိကိုပေါ့ပါအဲ့ဒါဖြင့်ရာဇစ်ကလေးပါသစ္စာသီလုံးလေးကဒီမကသစ္စာကဘာများလှုပ်လိုက်ကြုံလို့မေးဘူးလားမေးလိုက်တော့သူမလာလို့ရှိရင်ဒနာဥပါဒံကံလာမလာဘူးလားကံလာလို့ရှိရင်ဘုရားဇာတိဆိုတာမရဏလာမယ်။ဒါဖြင့်သနာဥပါဒံကကိလေသာဝေကံကကမ္မဝေဘုရားဇာတိဆိုတာမရဏတွေကဘယ်သုံးမှကြော့တယ်။ဘယ်လိုဆိုကြလဲ။ဝေသုံးမှကြော့သွားတယ်ဆိုတော့ခင်ဗျားတို့ဘုရားရှိသွားပြီကာလကိုကြည်မင်းမင်းချုပ်ပြရစီဖေ။ဆိုတော့ငယ်လည်းမပါဘူး။ဖေမတတ်နိုင်။ငယ်မပါတော့တန်နေမှာချုပ်ပါရဲ့ကျွတ်တော့တာနာမှာဘုရားဖြတ်ပေးပါခိုင်းလို့ရပါမရပါမရတော့သစ္စာသိတဲ့ကိုဝိဇ္ဇာမက်ခင်နဲ့ကိုဟာကိုဖြတ်ရမှာပါရှင်းမလားခိုင်းလဲဘုရားကပူဇော်လို့ရှင်းတယ်ဘုရားနာကြီးမရှိဘူးသဘောကျကိုဟာကိုဖြတ်မှသာနေ
ပေါ်ကြဒါဖြင့်ဘုရားဓမ္မတို့ကြားစိတ်ကလေးကပါသစ္စာသိတာလေးကဝိဇ္ဇာမဟုတ်ကြလားဝိဇ္ဇာဆိုလို့ရှိရင်ဘုရားဓမ္မတို့ဝိဇ္ဇာညောရသင်္ခါရညောရလို့ဖြစ်ပါဘူးဘောဘကလာရကဝိညာဏညောရတော့ဒုက္ခခန္ဓာကညောရတော့ဒါဖြင့်ကိုကသတ္တကံလုံနောက်ပဲဒါဖြင့်ခင်ဗျားတို့ကမ္မရင်မဲ့လူဘယ်သူပါလဲတုံးလို့မေးတဲ့အခါကျတော့သစ္စာသိတဲ့ဉာဏ်ပဲဆိုတာပါဘုရားလေပါသစ္စာသိတဲ့ဉာဏ်ပဲလို့မဆိုနိုင်ဘူးလားဩော်ဒါဖြင့်သစ္စာသိတော့ဒကာဓမ္မတို့နောက်တော့လာသံဒုက္ခတွေဘယ်နဲ့နေကြရှေ့ကမိုင်မဲထားလို့ပေးเสียဒုက္ခတွေတော့ဆုတ်ရှင်းတော့ဖြတ်မမေရအတိတ်ကနေလဲအနာဂတ်လာရတဲ့နေသဘောကြရှင်းမြင်တော့အဲ့တော့ကိုအတိတ်ကံတွေကကျုပ်ပေးခြင်းပြန်ပဲတပည့်ရလို့ဘုရားယခုဘဝကံတွေကတပည့်ရလို့ကတဏှာတွေသာဖြတ်တယ်အတိတ်ဘဝကတဏှာတွေကံတွေတော့ဖြစ်နေမှတ်ထားတယ်လေဘဝမရှိဘူးလားပရာပရိယဝေဒနိယကံဆိုတော့လူတိုင်းရှိသဘောကြဖြစ်ရှိခြင်းရှိပေကြီးกว่าဘုရားပဲဟောဘုရားကလည်းဟောဘယ်လိုအားလုံးဆိုတော့မနိုင်ကဲကြားချက်ကလေးကိုပြလိုက်တော့နောက်ကသူ့နောက်ကအတိလေးမလိုက်ရဘူးလိုက်ရတဲ့ခါကျတော့မကသစ္စာလေးကပေါ်ဘူးလားပေါ်ပါဘူးသူ့နောက်ကထုံးစံတိုင်းလဲမယ်မသိလို့လိုက်မယ်တဏှာဥပါဒံလာသေးရဲ့မလာပါဘူးကံကမလာပါဘူးကံမလာတော့ခန္ဓာလာသေးရဲ့မလာပါဘူးခန္ဓာမလာရင်ခန္ဓာပြောက်တဲ့ပဲခန္ဓာမပေါ်တဲ့အတိတ်ကံတွေကလည်းဒါကြောင်ကတော့ခန္ဓာရှိမှလိုက်ချုပ်ဘူးသဘောကျလားပစ္စုပန်ကံကလည်းမပေါ်လို့ခန္ဓာမလုတ်တော့ပစ္စုပန်ကံကလည်းကံမပေါ်လို့ခန္ဓာလုတ်ခဲ့ရလားနောက်ခန္ဓာရှိမှလည်းနောက်အတိတ်ကံတွေကလိုက်ချုပ်ပြီးမှပြေးနိုင်တယ်ပြေးတယ်ဒါဖြင့်ရှိကပြေးမဲ့ယူရှိမှနောက်ပါလိုက်ပြေးမဲ့ယူသတ်သိမ်းလို့ရှိရင်နောက်ကလိုက်တာတွေဟာလည်းလိုက်နေကြရဒါဖြင့်ဘောကပြေးမဲ့ခန္ဓာပေါ်မှနောက်ကလိုက်ဒါဖြင့်အတိတ်ကံတွေကမဖြတ်ဘူးလားသစ္ဆုကံကံတွေကဒါဖြင့်မဲ့ညာပြီဒကာရမဖြစ်ပြက်ပြီးတဲ့ဒုက္ခသစ္စာကိုသိတဲ့မဲ့ညာပြီအတိတ်ကံတွေကိုလည်းသိမြင်နိုင်သစ္ဆုကံကံတွေကိုလည်းအကျိုးမပေးအောင်သံကပ္ပသဘောကျဒီကံတွေကအကျိုးပေးရင်ဘာသစ္စာတွေလာမှသိမြင်လားဒါဖြင့်အတိတ်ကံတွေကအကျိုးပေးမဲ့ဒုက္ခသစ္စာ။ဒါတော့ဘုဘောကစဉ်းစား၊ကိုဝကစဉ်းစား။ဩအတိတ်ကံတွေလည်းကြောက်เสียမလို့တော့ပါ။မှန်ပါ။ယခုဘဝကံတွေကလာကိုလာသေးရဲ့။မှန်ပါ။ဘာဖြတ်လိုက်။မက်ကဖြတ်တယ်။ဘဘောကြ။မှန်ပါ။ဒါဖြင့်ဒီမဟာဘုရားသခင်ကိုရမေကြီးကဒီသစ္စာသိတဲ့မဲ့လာမကွာခွန်းက73ပိုင်းပတ်လေ။အနက်ဆက်သုံးမှရှိတဲ့ရေမုံငင်းများတဲ့ဒုက္ခတွေဟာအတိတ်ဒုက္ခတွေကလည်းအကုန်ခံရမှာပစ္စုပန်လည်းကျတော့ဒီကံထဲမှာရေမုံတွေပြန်ဖြက်သေးရဲ့ဖြက်ပါဘူးဒါကြောင့်ဒီကံဒီအတိတ်ကလည်းခံနောက်ကလည်းရေသေးမလောင်းတော့ဘူးဆိုလို့ရှိရင်ဖြင့်ကဟာဟောင်းလုံးကြီးဖြစ်မှာဒုက္ခတွေအကုန်ကုန်သွားမှာရေမိဗလားဘာတွေကုန်ပါလဲဒါဖြင့်ဒုက္ခကုန်ရင်သစ္စာသိအောင်လုံးပေါ်ကြဒုက္ခကုန်ရင်သစ္စာသိအောင်လုံးမှုမှတပါးတခြားသောနည်းမှဖြင့်ကိုယ်ကဘုရင်ကြီးကသုံးပုံအလုံးစုံကိုဘုရားရှင်ကိုယ်တော်ကြီးဟောတာကိုဒါပဲရှိသစ္စာသိမှပဲသစ္စာမသိလို့ရှင်မြင်တဲ့ပြန်အယောင်ဝါးကြီးမှသဘောပါကြသစ္စာမသိသေးရင်ဒီပြန်ရတယ်အယောင်ဝါးတွေပဲဆိုတော့သစ္စာသိမှဝိညာဖြစ်တာဘုရားဘုရားဘယ်နဲ့ဆိုပါသစ္စာမသိတဲ့ပုဂ္ဂိုလ်အဝိညာသစ္စာသိတော့ဝိညာကဲဒါဖြင့်မဝိညာဖြစ်သေးဘူးလားဖြစ်ပါဘူးကဲမဲ့လဲခေါ်ဝိညာလဲခေါ်ဆိုတော့ဒကာဓမ္မတွေရည်ဈာစိတ်ကြီးပေါ်လဲသိနေဟောဒုက္ခသစ္စာလို့သိရှုလိုက်ဒါတစ်ခါသစ္စာပဲလို့ပွားလိုက်တစ်ခါကြာနာမ်စိတ်ကြီးပေါ်လဲဝိညာအင်းစာစိတ်ကြီးပေါ်လဲရဲ့ရံတဲ့ကြေပေါ်လဲဒုက္ခသစ္စာလို့ပွားပွားနေလိုက်စမ်းပါဘွားနေလိုက်တော့အတိတ်ကံတွေကမက်ကသစ္စာကံတွေလာခွင့်ပေးသေးမပေးပါဘူးမပေးတော့
အတိတ်ကဘောကောဝကြွေးတယ်လေပြီဘောဟာဝတ်တဲ့တယ်တော့မလာဘူးဟာဘယ်နဲ့ဆိုရမလဲဒါပြန်ဒီပုဂ္ဂိုလ်ကြီးဝကြွတ်သွားတဲ့ပုဂ္ဂိုလ်ဆိုရမလားဒါကြီးလည်းမနဲ့ဆိုဝကြွတ်သွားတဲ့ပုဂ္ဂိုလ်ဆိုရဲမဆိုရဲပေါ်ရဒီရပြန်ဝဘဝတူတူနဲ့နိဗ္ဗာန်ရောက်ပါလိမ့်ဆိုတော့ဝကြွတ်ပြကြီးဖြာပြောတယ်မောင်နိုင်ဘုရားတို့ရနေနိဗ္ဗာန်ရောက်ပါလိမ့်လို့ဘုရားရှိခိုးလုံနေကြတာပါပါလိမ့်ကျွတ်ကြလားဘာကြောင့်လဲကိုယ်ပရိစ္ဆေသမုပ္ပါမှာကိုယ်မပြဖဲနဲ့ကိုယ်ပရိစ္ဆေသမုပ္ပါကြောင့်ကိုယ်ကိုဖြစ်နေတာကိုကိုယ်ပရိစ္ဆေသမုပ္ပါကိုယ်ညာနဲ့မပြဖဲနဲ့ဘုရားဖြတ်ပေးပါဆိုင်လို့တော့ပြန်မရဘူးကွာမှန်ပါဘာကြောင့်ဒါကြောင့်ဘုရားကငါဘုရားကြည်ညိုလို့ရှိရင်နိဗ္ဗာန်ရောက်ရင်ပဲသူအရင်ဒီဒုက္ခတိရောက်ရင်နိဗ္ဗာန်ရောက်ချင်လို့ရှိရင်ဖြင်းသစ္စာသိအောင်လို့ပေါ်ကြသေးဘူးလားနိဗ္ဗာန်ရောက်ချင်ကသစ္စာသိအောင်ဘယ်ကောကျင့်နှပ်ပလားဒါဖြင့်ဓမ္မတို့ကိုယ်ပန်နာမှာပေါ်လေသိပါသစ္စာဒုက္ခသစ္စာခဲဒါနဲ့ကူကစိတ်တွေကြီးပဲရှိလာသိစိတ်ကိုဖမ်းရှုရှုစိတ်ကလေးလာလဲရှုပဲစိတ်စိတ်ကလေးလာအစားရှင်တဲ့စိတ်ကလေးလားအိတ်ရှင်တဲ့စိတ်ကလေးလားအဲကိုဒုက္ခသစ္စာရှုပေးသမှရှုတိုင်းရှုတိုင်းအရှုခံရတာကဒုက္ခသစ္စာရှုညာကမဂ္ဂသစ္စာလားဖြစ်ပါအရှုခံရတာကရှုညာကဒါရင်ဒီမဂ္ဂသစ္စာတစ်လုံးကြီးဥပ္ပတ္ထံလို့ပဲအတိတ်ကံတွေကိုလည်းဖြတ်တော့ပေးတာသူရဲ့အနာဂတ်ကံတွေမလောင်ကန့်ကွက်တာလေသူပဲလို့ဆိုသဖြင့်ကျတော့ဟာဩဒီဘွားတဲ့ဖြင့်လူကောင်းမွန်ဆသခံနဲ့နေကြတာပဲအတိတ်ကံတွေကမှမတော်နှိမ့်ဆက်လိုက်ရင်ဖြင့်အင်းဒီဘွားဆင်းရဲဆင်းရဲမယ်ဆိုတော့ဆွေးနေရမဆွေးရမဆွေးရအင်းဆွေးရဲဘာဖြစ်မှမသိသေးပါဘူးလေဆိုတော့ကြောက်လို့မမလာဘူးအဲ့ဒါဝိဇ္ဇာမဖြစ်သေးကလပ်ပတ်လုံးလူသေးတယ်မှာပါဒီကြောက်လို့နှစ်ခုလာမှာပဲမှန်ပါအင်းဘောကပဲဒီငွေများဥပ္ပစေရကကံမျိုးဖြတ်ချလိုက်အခက်ကြီးပဲမလာဘူးလားအင်းဒီဘဝကကိုယ်မူးမိုက်ကြတာတွေဖြစ်နေတော့အင်းဒီကံတွေကလည်းကြောက်ရရပဲဒါအမြဲတမ်းဆိုရင်ရအတိတ်တွေလည်းနှမ်းပြီးတော့ဆိုရပါဘူးပြစ္ဆုတ်ကံတွေလည်းဆိုရပါဘူးအဲမဆိုရင်ကျင်လို့ရှိရင်ဘာလုပ်ကြမလဲသစ္စာသိအောင်လုပ်လိုက်ပါဒါရင်ဖြစ်ပြကပါသစ္စာအဲသီလုံးတွေကအဲအတိတ်ကံပြတ်တာလည်းဘုရုကြောင့်အဲဒုစ္စပံကံနေမလာတာလည်းဒါပြမဲ့ပြီဒီကဓမ္မတွေအကုရာဆရာမှန်ဖြစ်တော်တယ်ဆိုတာသိမဲ့စေချပါရှင်းမလားကဲယနေ့ဒီရင်တော်ပါဦး